ဘာဖြစ်မသိဘူးပါဘာလဲဘာဘာဘာကိုက်လာတယ်မသိပါဘူးညက်ဘူးတော့ကိုက်သွားတာအလရှင်တမထာအလာရတော့တနည်းအားဖြင့်အိမ်တော်ကြီးမှာမိသားစုတစ်ခုမှာဖြစ်လို့ဖြစ်တော့မသိဒီလိုမျိုးတစ်ခုမှာစုပ်ပြီးတော့မန်နေဂျာတော့မန်နေဂျာတယောက်ကောင်းပြီဆိုတော့မန်နေဂျာတယောက်ပြီးတာဒီစီနီတော့ရခဲ့တာဒီတော့အိမ်တော်တစ်ခုပြေးပြီးဆိုလို့ရှိရင်ဒီတော့အလရှင်ရဲ့ပြည်ကစောက်ပွားမှုဆိုတဲ့ပြူကွေးနေအိမ်တော်တစ်ခုပြည့်ပြီးတော့တယ်ဆိုရင်အဓိကဒီခံကအဓိကရှင်းမကင်းတဲ့သူကဘယ်လိုဖြစ်လဲဖြစ်ဖို့တယ်ဖြစ်ပါတယ်။ဘာဖြစ်လဲအရင်မန်နေဂျာကိုဒီမန်နေဂျာစီမံအပ်သွင်းမှုမကောင်းလို့ဒီမန်နေဂျာမကြည့်တော့ဟာကလည်းမသိပါဘူးကွာတော့မချစ်ကွာဒီကဘုရားရဲ့အတုံးချလို့ပြောလို့ရအဲ့ဒီသတိကိုပြန်ပြီးတော့ဆိုပြီးအတုံးချတယ်ဆိုတာဘာလို့မပြတ်တာတော့အလုသမားတွေအလုပဲတုံးခွားခေးတာနော်စင်ကြီးပေးလို့မရအဲ့ဒီပြီးတော့အလုံးကကိုလာထူးနေပြီဘာလို့ကောင်းကောင်းသိတယ်မပြီးလေးတာတဲ့စီစီတော့ပြရတယ်ဒီတော့ပုံကြီး7:30ရှိတော့ဘလို့အခုပြောင်းရပြီဘာဖြစ်လဲအရှိဆုံးကအဲ့ဒီပုံကြီးကရှိတယ်လို့အိမ်တော်ကြီးတစ်ခုပြိုကွဲသွားရင်အိမ်တော်ကြီးတစ်ခုပျက်စီးသွားရင်အဲ့ဒီအိမ်တော်ကြီးကတောင်းအရှိဆုံးသူအားအဲ့ဒီအိမ်တော်ကြီးရဲ့ Hello အမျိုးသားဖြစ်တဲ့သူကဘာဖြစ်လဲအခုအာနာပြင်းနေတယ်နော်ဘေးကန်ကိုဇနီးရဲ့အတက်စီးရနေပြီးတော့လေးစားတယ်။နောင်များခင်ဗျာ။ဒီတော့ကိုယ်လိုက်တဲ့ကိုအမျိုးသမီးကိုဇနီးရဲ့သူရဲ့ရောဘာသာခုမှရေးပြီးတော့တင်ပြထားတယ်။ကျွန်တော်ကိုဇနီးကိုသနာကြည့်နေရပြီးထားတယ်။ကိုစိတ်ဆိုတာလည်းကိုယ်ကစိတ်ကပါပါပဲ။ဘာလို့ကနော်အဲ့မင်းပြီးမှနော်ကဲလို့တာကိုလည်းရှင်းရပြအဲ့လိုကြည့်ရောနော်ကိုယ့်ရဲ့ဇနီးကိုဒီယူဆိုင်တာပဲနော်ကဲလို့တာပဲသူ့ပြင်းနေတယ်အခုနကတော့ကိုတိတိတိကိစ္စနော်ဇနီးစုံတက်ချက်ကိုယူရတာပဲဘာဖြစ်လဲဒီမှာနော်ပြီးတော့ရှိတာဒီမှာဖတ်ရဲဇနီးကိုပဲရှိကနေထွက်ခိုင်းတယ်ဇနီးပါဆုံးပြတ်တယ်အဲ့ဒီနောက်ကိုတော့ပေါ်နေတယ်သင်ပေးတဲ့ပုံစံမျိုးလေးမရှိရအဲ့တော့ဒီလေကျဲမလို့ရနော်ဒီတော့ဒီလေ economic မလုပ်ရဘူးဒီလိုမရှိရဘုံမှာရှိသူတို့သင်ပုံးနေရှိတယ်တော့ economic လုပ်ကတ်တော်ပြီကတ်တော်ပြီကိစ္စဒီတော့ဘုံကတ်တော်ရယ်ကိစ္စတွေအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်လာတယ်ခုမှဇနီးကိုမတိုင်ဘူးဟောဇနီးရဲ့မရှောရာဆိုတာသူ့ရဲ့ဘောကဘာမှမဆိုဘူးလည်းမဟုတ်ဘူးသူလုပ်ချင်တာကိုလုပ်ခုမှဒီအိမ်ကဒီပစ္စည်းတွေကောင်းလားဒီခရီးထွက်ရင်ကောင်းလားအိမ်ဒီကနေပြီးတော့ကိုယ်အိမ်ပြောင်းရင်ကောင်းလားတော့ဒီအလုပ်ကနေကိုယ်အလုပ်ပြောင်းလို့ကောင်းလားဒါကြည့်ဖို့အိမ်တောင်းမှထားရင်ကောင်းတယ်ဒီပညာရေးသင်ကောင်းတယ်သူ့ဘယ်လိုလဲပြောင်းထားရင်ကောင်းတယ်သူ့ဘောကဘလို့တော့ချုပ်ကြရင်ကောင်းတယ်ဘလို့ပုံဖေးရင်ကောင်းတယ်စတာကြီးအားလုံးကဇနီးတော်မရှောရာလုပ်ပြီးသွားရအောင်အဲ့ဒီဒီမနီနေလို့မရဘူးဖြစ်သွားတယ်ဘယ်လိုရလဲဒီဘုံဒီအလုပ်ကနေကိုအလုပ်လေးပြောင်းရင်ကောင်းတာဒါဒီအားဝဲဇနီးကိုနေဘလို့ရလို့လားဒီမှာလုံးလုံးနေရလေဒီနော်မစားမလားစားတော့နော်ပါဒါတော့လိုက်ပြီးပြောပါဒီပါစကားပြောလဲစောင့်နေတယ်နော်မပြောလားဇနီးကလည်းငါ့ကိုစံတော့ဒါလည်းပြောနေတယ်မပြောလားနော်အိမ်မှာအင်မတန်မှအများကြီးကြာတော့အဲ့ဒီဒီကြီးနဲ့ကမလို့တဲ့ကိစ္စလေးစားနေရကွာအဲ့ဒါနောင်နေမှတွေ့ရမှာကွာဒီစားတဲ့စီဒီလောက်ရခင်ဗျာလက်တော့တမန်တဲ့စီဆလလာအလိုင်စလမ်ရဲ့ဘဝတန်ကြီးတမန်တော်ကဘဝပေါ်မှာအကြီးကျယ်ဆုံးလူသားဖြစ်တို့ပေမဲ့တမန်တော်မိမိသားစုကိုငါဟာအကြီးဆုံးလူသားဖြစ်တဲ့အတွက်တီပဲနေတယ်အဲ့ဒီလိုတမန်တော်ဘာမှမပြီးခဲ့တမန်ရဲ့စီဆလလာအိမ်ထဲကိုဝင်လာဇနီးလေးကြီးစေခဲ့တာရှိတယ်တော့ဇနီးရဲ့စီဆန်တော့ကိုတော့တမန်ရဲ့ဒီလေးဝင်လာတော့ဘာဖြစ်နေလဲကိုတမန်တော်ပြောတယ်ရေကပြင်းနေတယ်ဘာဖြစ်တော့လားဘာမှမလုပ်အောင်ဒီပတ်တဲ့ဒီတောက်တာလေ
တော့အိစာအချင်းမပြောတယ်ကျွန်တော်ဒီနားအဲ့ဒီနားကနေတမန်ရဲ့ကြီးဆက်လာတာအိစာတော့သူတို့ကဇနီးတယ်အဲ့ဒီနားကြီးဆက်ဆက်ရောရောနော်နော်ဘာလို့လဲဒါကဇနီးတယ်ကိုနဲ့ဘာလို့ဖြစ်တယ်သူနဲ့မင်းကြီးရောတော့မင်းကြီးရော Wala na tayo dyan. Sorry bago. Ano mo nila ko eh? Pero ba story na tayo ko ito. Dami yung guys.